မဆူမဆူဒေတာခန်နေရဲ့နိုင်ငံသားအားလုံးရဲ့စကားကိုနားမထောင်ပဲနဲ့အစိုးရကလည်းခိုင်းလိုက်တယ်နော်လှုပ်ခွင့်ပေးလိုက်တယ်ဆိုရင်ကျမတို့ကဒီကချင်ပြည်နယ်ဆိုတာနော်ကချင်ပြည်နယ်ဆိုတာတဝက်ကြီးကအဲ့မှာပါသွားပြီရေအိုင်ကြီးဖြစ်သွားမယ်ပြီးတော့မြန်မာနိုင်ငံသားတွေကချင်ပြည်နယ်သားတွေအားလုံးကခေါင်းအုံအုံပြီးတော့အိတ်ရမယ်အခြေအနေဖြစ်သွားမယ်လို့အမေရိကန်ဒေါ်လာ 3.6 ဘီလီယံယင်းနည်းမြှုပ်နှံမဲ့ ARI မြေဆုံရေကာတာစီမံကိန်းကြီးကိုဆက်လုပ်ဖို့ဆန္ဒပြင်ပြနေတဲ့တရုတ်ဆိုတာဒေသခံတွေရဲ့စန့်ကျင်မှုနဲ့ရင်ဆိုင်နေရပါတယ်။ဒီစီမံကိန်းဟာတရုတ်ဆိုရဲ့ခေတ်သစ်ပိုလန်မှစီမံကိန်းရဲ့အစိတ်အပိုင်းဖြစ်တဲ့ ARI မြေရိုးတစ်လျှောက်ရေကာတာ9ခုတည်းကအကြီးဆုံးစီမံကိန်းလည်းဖြစ်ပါတယ်။ ARI မြေဟာမြန်မာပြည်သူတွေရဲ့အသက်သွေးကြောမြေတစ်စင်းလည်းဖြစ်ပြီးဒီမြေဆုံစီမံကိန်းကိုကချင်ပြည်နယ်ကဒေသခံတွေအကြီးအကျယ်စန့်ကျင်ကန့်ကွက်ခဲ့ကြတဲ့အတွက်ကြောင့်2012ခုနှစ်မှာယာယီရဆိုင်ထားခဲ့တာပါကျမတို့ဘာဖြစ်လို့ပြောင်းခဲ့ရလဲဆိုတော့ကျမတို့တံဖဲရွာမြစ်စုံပေါ့နော်မြစ်စုံနေရာကဒီမှာရေကာတာလုပ်မယ်ဆိုတော့တည်နေကြတာပေါ့နော်အဲ့ဒီအချိန်မှာဆိုရင်မီဒီယာပွင့်လင်းမှုလည်းမရှိဘူးကချင်ရေးလှုပ်ရှားတဲ့ဒေါ်ဂျာခွန်လိုပါပဲအရာရီမျိုးတစ်လျှောက်မိတင်းနေထိုင်ကြတဲ့ပြည်သူတွေဟာသူတို့ရဲ့အတမွေးဝမ်းကြောင်းမှုအတွက်ဒီမြေကြီးကိုအဓိကမိခွန်နေကြတာပါ2012ခုနှစ်မှာတော့ဒေါ်ဂျာခွန်တို့ရဲ့ယွာလေးဟာတခြားယွာလေးတွေလိုပဲယာယီနေရတဲ့စီအာရမရွှေပြောင်းခိုင်းတာခံလိုက်ရပါတော့တယ်အဲ့ဒါကြောင့်ဝင်းမင်းတို့ကမဆူမဆူဒီမှာစီမံကိန်းနေရဖြစ်တဲ့အတွက်ကြောင့်မို့ပြောင်းရမှာဆိုပြီးတော့ကျမတို့ကအဲ့လိုချိန်ချောက်ပါတယ်အဲ့ဒါနဲ့ကျမတို့က2017ကျမက2017 April လ6ရက်နေ့မှာပြောင်းခင်ရပါတယ်လို့အခုဆိုရင်သူတို့ဟာရှင်းနှစ်ကြော်သွားခဲ့ပြီဖြစ်ပေမဲ့လို့ဘဝအခြေတွေကမရေရာမဖြေရာပဲအနာဂတ်ပျောက်နေရသေးပါမြစ်ဆုံဒေသခံတယောက်ဖြစ်တဲ့ဦးမူရတီဟာလည်းအာရမပြောင်းရွှေ့ခံရတဲ့အတွက်သူ့ဘဝမှာအခက်အခဲနဲ့ဆုံးရှုံးမှုတွေအကြီးအကျယ်တွေ့ကြုံရပါတယ်ဟော2010မေလကနေစပြောင်းခဲ့တာပါဂျွန်ဇူလိုင်တိပေါ့အာပစ္စည်းတွေကအလုံးမနိုင်ဘူးဆိုတော့ဖြည်းဖြည်းဖြည်းကျွန်တော်ဂျဲနွာလဲအားလုံးအဲဒီစီမံကိန်းနေမြန်မာပဲကြံခဲ့တယ်144နေရာတတ်မှတ်လိုက်တယ်ကျွန်တော်မဝင်နိုင်တော့ဘူးကျွန်တော်ရဲ့လေလဲအားလုံးဖြည့်ဆည်းပစ်ခဲ့တယ်အသီးပင်ဝါပင်နှစ်ချက်ပင်အားလုံးလဲသူတို့ဖြည့်ဆည်းပစ်ခဲ့တယ်အဲဒါကြောင့်မအခုတော့ခက်ခဲတဲ့အပိုင်းကတော့အစွန်ရောက်ပေါ့မနက်ဖန်ပါစားမလဲဆိုတော့မနက်ဖန်တွေ့စူးရင်ချင်းကကျွန်တော်စီမံအခုရှိနေတယ်ဆက်လက်မှပူဆိုးရွားရုံပဲရှိတယ်2012ခုနှစ်မှာတော့အဲ့ဒီချိန်ကသမရဖြစ်နေတဲ့ဦးသိန်းစိန်ကသူအစိုးရတက်တမ်းမှာမြစ်ဆုံရေကာတာစီမံကိန်းကိုရပ်ဆိုင်းထားမယ်လို့ကြေညာခဲ့ပါတယ်။ဒါပေမဲ့ရေကာတာဆက်လုပ်ဖို့ဖိအားကတော့ရှိနေတော့မှဖြစ်ပါတယ်။အချင်းပြည်သူတွေကလည်းစဲစုနှစ်ပေါင်းများစွာအာဏာချုပ်ကန်ထားတဲ့အစိုးရကိုတောက်လျှောက်ဆန့်ကျင်နေကြသလိုစဲစုနှစ်နဲ့ချီနေတဲ့စစ်ပွဲတွေနဲ့လည်းတောက်လျှောက်ကျင်ဆိုင်နေရပြီးသူတို့ဘဝအတွက်အရေးပါလာတဲ့မြင့်တစင်းနဲ့ပတ်သက်လို့သူတို့ရဲ့စိတ်ဆန္ဒကိုပြောင်းမှာမဟုတ်ဘူးဆိုတာထင်ရှားတွေ့ရပါတယ်။ဒီအခြေအနေကမတည်ငြိမ်မှုကိုဦးတည်နေသလိုဒေသခံတွေလည်းတရားစွဲအရေးယူခံရတာတွေနဲ့ကြုံကြရပါတယ်။ကျမတို့အလူထုစန္ဒအပွဲလုပ်တယ်ဆိုတာကတော့အရင်နှစ်တုန်းကအချိန်အခါတုန်းကလည်းလုပ်တယ်။ကျမတို့ကဒေသခံတွေနဲ့ရင်ရင်ကြည်ကြည်ကျမတို့မြစ်ဆုံစီမံကိန်းကိုမလိုချင်ဘူးဆိုတာလုပ်ခဲ့ပါတယ်။အဲ့လိုထုတ်ဖော်တဲ့အချိန်မှာခက်ခဲတော့အောင်မြင်စွာနဲ့တော့ပြီးဆုံးပါတယ်။ဒါပေမဲ့ကျမတို့ကငင်းဆူဆီနဲ့ငင်းဆူဆီဥပဒေပုံမှန်20နဲ့ကျမတို့ကိုတရားစွဲဆိုခြင်းခံရတာအဲ့ဒါတခုအခက်ခဲဖြစ်သွားတာပေါ့နော်ဘာဖြစ်လို့လဲဆိုတော့နော်ဒါကျမတို့လူထုစန္ဒပွဲလုပ်တယ်ဆိုတာကျမတို့တောင်းဆိုတဲ့ဆိုတဲ့ဟာကတော့ကျမတို့တူတယောက်အတွက်မဟုတ်ဘူးအဖွဲ့အစည်းတစ်ခုအတွက်တောင်းလည်းမဟုတ်ဘူးနိုင်ငံသားအလုံးအတွက်ကျမတို့နိုင်ငံကိုကာကွယ်တဲ့အလုပ်ကိုကျမတို့လုပ်နေတာစန္ဒပြနေတာဖြစ်ပါတယ်လို့အဲ့ဒါကြောင့်နော်ဒါကိုလစ်လူရှုထားလို့ရနိုင်တဲ့ဟာဖြစ်တယ်အမှုကပြီးသွားပြီအဲငင်းဆူစီဥပဒေပုံမှန်20ကိုတန်ငွေ1000နဲ့ပေါ့နော်ပြီးသွားပါတယ်လို့မြန်မာနိုင်ငံဟာခေတ်သစ်ပိုလန်မှစီမံကိန်းကြီးအတွက်အဓိကအရေးကြီးတဲ့နေရာလို့တရုတ်အစိုးရကရှုမြင်ထားပါတယ်2018ခုနှစ်စက်တင်ဘာလမှာတော့တရုတ်မြန်မာ
စီးပွားရေးစင်ကြံလမ်းအတွက်ကိုနှစ်နိုင်ငံနားလည်မှုစာချုပ်လာတွေလက်မှတ်ရေးထိုးခဲ့ကြပါတယ်။အဲဒီစီမံကိန်းတွေကတော့တရုတ်ပြည်အနောက်တောင်ပိုင်းကနေမြန်မာနိုင်ငံရခိုင်ပြည်နယ်ကပင်လယ်ကမ်းရိုးတန်းထိဆက်သွယ်မဲ့အခြေခံအဆောက်အအုံတွေတည်ဆောက်ဖို့ဖြစ်ပြီးစီမံကိန်းအတွက်ရင်းနှီးမြှုပ်နှံမဲ့ပမာဏကအမေရိကန်ဒေါ်လာသန်းပေါင်းထောင်ချီနေပါတယ်။ဘလို့ပဲဖြစ်ဖြစ်ကချင်ချင်းချင်းရေးကွန်ရက်အဖွဲ့ကဒေါ်ခွန်ကြာလို့ရန်ကုန်မြို့ကတက်ကြွလှုပ်ရှားသူတွေကလည်းမြေဆုံဒေသခံတွေနဲ့အတူသွေးစည်းညီညွတ်တာကိုပြသကြပြီးစီမံကိန်းအပြီးတိုင်ရပ်ဖို့ကြိုးစားတိုက်တွန်းနေကြပါတယ်။ထုံနီတူဆိုပါပဲဒီရှမ်းပြည်နယ်မှာလည်းအတူတူပဲဖြစ်နေတယ်။အဲ့တော့တရုတ်ရဲ့စီမံကိန်းတွေဟာအလုပ်ငန်းတွေဟာအများကြီးမြန်မာမြေထဲမှာရှိနေတယ်ဒါတွေကိုထိထိရောက်ရောက်မကင်တွဲနိုင်ဘူး။ထပ်ပြီးပြောမယ်ဆိုလို့ရှိရင်လည်းဒါတရုတ်ရဲ့စီမံကိန်းအနေနဲ့အကြီးစားလို့ပြောလို့ရှိရင်တော့ဒီကချင်မှာအခုလောလောဆယ်မှာဆိုရင်တော့ဒါမြေဆုံဖြစ်တယ်ပေါ့။အဲ့တော့မြစ်ဆုံကိုတော့တကယ်တမ်းတရုတ်ကတကယ်ပဲလိုချင်လို့ယူတာလားဒါမှမဟုတ်လို့ရှိရင်တရုတ်ကမလိုချင်မဲနဲ့ဒီဥစ္စာကိုဒီ tools တစ်ခုအနေနဲ့ပေါ့နော်လက်နက်ကိရိယာတစ်ခုအနေနဲ့ဒါလေးကိုပြပြပြီးချိန်ချောက်နေတာလားဆိုတာလဲကျမတို့အာဒါတဲတဲကွဲကွဲမသိရဘူးပေါ့နော်အခုဆိုရင်တရုတ်ဆိုရရဲ့ဖီအားကပိုများလာနေပါပြီပြီးခဲ့တဲ့ဇန်နဝါရီလကဆိုရင်မြစ်ဆုံစီမံကိန်းကိုဆက်ပြီးအကောင့်ထဲမပေါ်နိုင်လို့မြန်မာနိုင်ငံမှာစီးပွားရေးလုံးမဲ့တရုတ်လုပ်ငန်းရှင်တွေအတွက်ယုံကြည်မှုတွေအကြီးအကျယ်ကြာဆင်းလာလိမ့်မယ်လို့တရုတ်တန်ယုံကကြေညာချက်တစောင်းထုတ်ပြန်ခဲ့ပါတယ်။မြေဆုံစီမံကိန်းကိုဆက်အကောင့်ထပ်ဖို့တရုတ်ဆိုရရဲ့ဖီအားတွေပိုတိုးလာနေတာနဲ့ပတ်သက်လို့မြေဆုံဒေသကနိုင်ငံရေးသမားတယောက်ဖြစ်တဲ့ဥအောင်ခမ်းမှာတက်သေးတွေရှိနေပါတယ်။ပထဝီနိုင်ငံရေးအရကချင်ပြည်ဟာတရုတ်ပြည်အတွက်အလွန်တရာမှအရေးကြီးတယ်ဆိုတဲ့အချက်တစ်ခုကိုကျွန်တော်သုံးသပ်မိပါတယ်။နောက်တစ်ချက်ကတော့သူတို့အလွန်တရာမှအလိုချင်နေတဲ့တဘာဝတန်ရာဇာတအဒီဒီမှာရှိနေတယ်ရှိလဲရှိနေတယ်သူတို့လည်းလိုချင်တယ်လိုအပ်တယ်လို့အဲသူတို့အဲဒါကြောင့်မို့လဲဒီနေမည်ဟာသူတို့လက်ထဲမှာရှိရမယ်လို့ဘုမာပြည်တရလုံးနဲ့စီးစင်းတဲ့အရာဝတီမြေဟာဒီမြေဆုံကလည်းစလာပြီးမှဖြစ်လာတဲ့အရာဝတီမြစ်ဖြစ်တယ်အရာဝတီမြစ်ဝမ်တချောက်မှာနေထိုင်တဲ့တံပေါင်းမြောက်မြွားစွာတော့လူထုဟာဒီဟာအရာဝတီမြစ်ကမီဒီဟဲပြုတ်ပြီးမှစာဝတ်နေရေးကိုဒီအရာဝတီမြစ်ကိုမြစ်ဆုံရေကာတာကိုတည်ဆောက်မယ်ဆိုရင်ကျွန်တော်ကချင်းလူထုဒါမကပဲနဲ့ဗမာပြည်လူထုတရလုံးပါဆန့်ကျင်တာပါတရုတ်တပ်မြန်မာဟာခေတ်သစ်ပိုလန်မှာစီမံကိန်းရဲ့အဓိကတော့ချက်အနေနဲ့ဆက်ရှိနေပြီမြန်မာဟာတည်ငြိမ်တဲ့မိတ်ဆွေနိုင်ငံဖြစ်တာကိုပြသဖို့အတွက်မြေဆုံစီမံကိန်းအကောင့်ထဲပေါ်ဖို့လိုအပ်နေပါတယ်။ဒါကြောင့်မြေဆုံကိစ္စဟာဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အဆုံးဖြတ်ပေါ်မူတည်သွားပါတယ်။ဒါပေမဲ့ခုထိတော့ဘာဆုံးဖြတ်ချက်မှအခြားသေးပါဘူး။2019ခုနှစ်ဧပြီလထဲမှာဒေါအောင်ဆန်းစုကြည်တရုတ်ပြည်ကိုသွားပြီးတဲ့နောက်ပိုင်းအစိုးရပြောခွင့်ရသူဦးစော်ထေးကပြည်သူတွေစိုးရိမ်နေတဲ့မြေဆုံရေကာတာစီမံကိန်းကိုအစိုးရအနေနဲ့အလေးထားသလိုတရုတ်ဆိုရတဲ့သဘောတူထားတာကိုလည်းလက်လူရှုလို့မရဘူးလို့ပြောထားပါတယ်။လုံမဲ့ဆိုရင်လည်းပြည်သူကိုပုံမွင့်လင်းလင်းချပြမယ်လို့ဆိုပါတယ်။အဲ့ပုံမှာတော့ပြည်သူလူထုကဟိုအတိမပေးဘဲနဲ့ပေါ့နော်အတိမပေးဘဲနဲ့အစိုးရချင်းကြီးတူကြီးဟိုတိတ်တိတ်လေးလက်မထိုးတာမျိုးကျွန်တော်တို့မလုပ်ပါဘူး။အဲ့တော့ဒီကတော့လုံမဲ့ဆိုရင်လည်းကျွန်တော်တို့ပွင့်လဲမြင်သာမှုရှိရှိလူထုကိုဘလို့လုပ်မယ်ဘလို့လုပ်မယ်ဒီကိစ္စနဲ့ပတ်သက်လို့ဘလို့ဖြေရှင်းမယ်ဆိုတာကျွန်တော်တို့ချပြဖို့ရှိပါတယ်။မြန်မာအတွက်ကတော့ဒါဟာအချုပ်ချအာဏာကိစ္စဖြစ်ပါတယ်။မြေဆုံဒေသမှာနေတဲ့ပြည်သူတွေအတွက်ကတော့အသက်ရှင်ရပ်တည်ရေးတိုက်ပွဲတစ်ခုဖြစ်ပါတယ်ကျွန်တော်ကိုပြောမှလုပ်တာမဟုတ်ဆိုတာအကျိုးမရှိဘူးတည့်ရချက်နေ့ချက်ကအဲကျွန်တော်တမကဘူးဒီတနိုင်ငံလုံးအတွက်ချိခိုက်မှုဖြစ်မှာပဲဒါအသေးချာအဲကြောင့်မို့အလုံးအတွက်ရောကိုယ့်အတွက်ရောမကောင်းတာကြောင့်ကန့်ကွက်သွားမယ်